ဒီဗီဒီယိုကြည့်ရှုနေတဲ့ပရိသတ်များမင်္ဂလာပါခင်ဗျာတပတ်တွင်းစီးပွားရေးသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာပါတပတ်တွင်းမှာဖြစ်ပွားခဲ့တဲ့ထူးခြားတဲ့စီးပွားရေးသတင်းတွေဖြစ်တဲ့မြမလေယာစီးပွားအများပိုင်းကော်ပိုရေးရှင်းလီမိတက်ကကျပ်ငွေ16ဘီလီယံတန်ဖိုးရှိတဲ့အစုရှယ်ယာအသစ်တွေရောင်းချသွားဖို့ရှိနေတဲ့သတင်းကျောင်းမြတ်အသင်းရန်ကုန်ငွေတွေကပျောက်ဆုံးနေတဲ့ယူရိုတန်80ကျော်အတွက်စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးတော့စစ်ဆေးမဲ့သတင်းပြည်တွင်းတကြားစီးစံချိန်တင်အောင်မြင့်တက်နေတဲ့သတင်းတွေအပါအဝင်တခြားစီးပွားရေးသတင်းတွေကိုလည်းရှုသားကြရမှာပါအခုပထမဦးဆုံးမြမလေယာစီးပွားအများပိုင်းကော်ပိုရေးရှင်းလီမိတက်ကလုပ်ငန်းချက်ထွင်မှုအတွက်ကျပ်ငွေ16ဘီလီယံတန်ဖိုးရှိတဲ့အစုရှယ်ယာအသစ်တွေကိုဂျွန်လ10ရက်နေ့မှာစတင်ရောင်းချသွားဖို့ရှိတဲ့အကြောင်းကိုရှုစားကြရမှာပါ။ဦးတိုက်စင်ကသတင်းပေးပို့ထားပါတယ်။ Young Star အချိန်မှ Listed ဆင်းဝင်ထားတဲ့ပုဂ္ဂလိကပိုင်းမြမလေယာစီးပွားအများပိုင်းကော်ပိုရေးရှင်းကပြည်ကြတဲ့2012ခုနှစ်ကစပြီးပြည်တွင်းလေယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ကနေဦးမတီရင်းနှီးငွေ16ဘီလီယံကျော်နဲ့လက်ပတ်နေတာပါ။ဒါပေမဲ့လက်ရှိလုပ်ငန်းပါဝင်လုပ်ငန်းအသစ်တွေထမှန်တိုးချက်ဖို့အတွက်လိုတဲ့အချင်းဤရရှိဖို့ရှယ်ယာအသစ်တွေကိုထမှန်ရောင်းချသွားမှာဖြစ်တယ်လို့မြန်မာလက်ယာစီးပွားအများပိုင်းကော်ပိုရေးရှင်းလီမိတက်ရဲ့အချုပ်မှုဒါရိုက်တာကပြောပါတယ်လက်ရှိလုပ်နေတဲ့လုပ်ငန်းတွေရောလုပ်ငန်းအသစ်တိုးချက်ပြီးတော့လုပ်ဖို့အတွက်ပါလုံလောက်တဲ့အချင်းဤတစ်ခုဖြစ်သွားမယ်ဆိုတဲ့အနေအထားကိုရည်ရွယ်ပြီးတော့မှကျွန်တော်တို့ဒီနှစ်မှာကျွန်တော်တို့နောက်ထပ်အစုရှယ်ယာနော်ဟို16သိန်းပေါ့နော်တနည်းအားဖြင့်ပြောရင်16ဘီလီယံမြန်ကြီးများတဲ့အစုရှယ်ယာကိုလက်ရှိထည့်ဝင်ထားတဲ့ shareholder ကျွန်တော်တို့1400ကျော်ရှိပါတယ်။အဲ့ဒီလူဦးရေ1400ကျော်ရှိတဲ့ shareholder တွေကိုကျွန်တော်တို့ဦးစားပေးရောင်းမယ်။ဒီလက်ရှိ shareholder တွေကမဝယ်ဘူးဆိုတော့မှကျွန်တော်တို့ကအခြားပြည်သူကိုထပ်ပြီးတော့ရောင်းမယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်။ဒီအတွက် share တွေကိုရောင်းချတဲ့နေရာမှာလည်းအရင်ဝယ်ယူထားတဲ့နှုန်းထားအတိုင်းထပ်မံဝယ်ယူခွင့်ရရှိမှာဖြစ်ပြီးအပူဆောင်ဝယ်ယူလိုပါက Director ဘုတ်ဖွဲ့ကစီစစ်ဆုံးဖြတ်သွားမှာဖြစ်တဲ့ကြောင့်စု share ဌာနမှူးကပြောပါတယ်။မြန်မာလေယာစီးပွားအများပိုင်း corporation က share တစ်ခုကိုအရင်နှုန်းထားအတိုင်းကျက်တောင်းနှုတ်နဲ့အခုလ10ရက်နေ့ကနေဇူလိုင်လ5ရက်နေ့အထိရောင်းချပြီးတော့မှဖြစ်ပါလေခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါရန်ကုန်မြို့မှာအထက်မြင့်အဆောက်အုံပေါင်း200ကျော်ကိုဆောက်လုပ်ခွင့်ပိတ်ပင်ထားတာကြောင့်မလို့တိုက်ခန်းအယောင်းဝယ်ဈေးကွက်ကအေးနေပါတယ်ဒီသတင်းကိုတော့ပြည်ဖြိုးကျော်ကပေးပို့ထားပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့မြို့တော်စီပင်ကအထက်မြင့်အဆောက်အုံပေါင်း200ကျော်ကိုဆောက်လုပ်ခွင့်ယာယီရဆိုင်ထားတာကြောင့်အင်ချမ်းမြေဈေးကွက်တွင်မှကွန်ဒိုတိုက်ခန်းဈေးတွေအယောင်းဝယ်ကျဆင်းပြီးကျိုးပွင့်သမားတွေကစရံငွေအဆုံးခံသည့်အထိဖြစ်ပေါ်နေတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းကပြောပါတယ်။ထက်မြင့်ဆောက်လုပ်ရေးအသေးစားလုပ်ငန်းရှင်တွေအနေနဲ့ဖက်ဆက်ဆောက်လုပ်နေတာတွေရှိတယ်လို့ငွေတို့ချေးပြီးဆောက်လုပ်နေတာတွေရှိပါတယ်။အခုလိုယာယီရဆိုင်လိုက်တာကြောင့်ဂျိုပွိုင်းဝယ်ယူသူတွေမရှိသလောက်ဖြစ်လာနေပါတယ်။အဓိကအပြင်တော့ကျွန်တော်တို့အားလုံး204လုံးလို့သိရပါတယ်။204လုံးမှမှဟိုကျွန်တော်ဟာစုစုပေါင်းဒီသူတို့ဘောင်လဲဝင်တာ6လုံးရှိတာပေါ့။6လုံးရှိတဲ့နေရာမှာဟိုတလုံးကတော့ခွင့်ပြုချက်ကြပြီလို့စောင့်နေပါတယ်။နောက်ပိုင်းမှာဒီတဲ့ကောင်းတဲ့မူဝါဒတွေချပါဟိုကျွန်တော်တို့လက်ခံပါတယ်။ဟိုဘာမှမပြောဘဲနဲ့ဟိုဒီလိုတော့မလုပ်နဲ့ဒီလိုလုပ်တော့လုပ်တာမသိဘူးလို့ထင်တယ်။ရန်ကုန်မှာထက်မြင့်ဆောက်အုံတွေဆောက်လုပ်ခွင့်ပြုတဲ့နေရာမှာ73တက်အောက်ဆောက်အုံတွေကိုတော့မြို့တော်စီပင်ကဓာတ်ရိုက်စစ်ဆေးခွင့်ပြုနေပြီး73တက်နဲ့အထက်ဆောက်အုံတွေမှာတော့အထက်မြင့်ဆောက်အုံကြီးကြပ်ရေးကော်မတီရဲ့စစ်ဆေးခွင့်ပြုချက်နဲ့ရန်ကုန်တိုင်းဒေသကြီးအဖွဲ့ကဓာတ်ရိုက်ခွင့်ပြုနေတာပါကျွန်တော်ပြည့်ဖြိုးကြော်ပါခင်ဗျကမ္ဘာတရားဆေးရဒီနေ့မှာအမြင့်ဆုံးရောက်နေလို့ပြည်တွင်းတရားဆေးရလည်းစံချိန်တင်အောင်မြင့်တက်လာပါတယ်ဒါကြောင့်မလို့ပြည်တွင်းကနေတရုတ်ဘက်ကိုတင်သွင်းတဲ့ re-export တရားပို့ကုန်တန်ချိန်တွေကလည်းရော့ကျသွားတယ်လို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကပြောပြပါတယ်ပြည်တွင်းတရားဆေးတို့နေလဲဇွန်လ10ရက်နေ့မှာတပိတ်တာကို1230အထိရောက်သွားလို့အယောင်းဝယ်တွေအေးနေပါတယ်ဂျွန်လာဇန်မှာကမ္ဘာတရားဈေးကတရံကိုဒေါ်လာ60ကနေ80ကျားတက်သွားပြီးတော့မူဆယ်ဘတ်တင်ပို့တဲ့ re-export ကြားတွေလည်းတအိတ်ကိုယွမ်း208ယွမ်းကနေ220အထိတက်သွားပါတယ်။မေလမှာတန်ချိန်ပေါင်းတသိန်းခွဲတရုတ်ဘက်ကိုတင်ပို့နိုင်ခဲ့ပါတယ်။တရုတ်တရားကုန်တွေတွေလည်းကမ္ဘာတရားဈေးမြင့်လို့ထိမ့်ဝင်နေပါတယ်။ကမ္ဘာတရားဈေးတွေမြင့်တက်တာဒေါ်လာဈေးတက်နေတာကြောင့်ဖြစ်ပြီးတော့ပြည်တွင်းတရားဈေးတွေဆက်လက်မြင့်တက်နိုင်မှာရှိတယ်လို့ကြံတရားလုပ်ငန်းရှင်တွေကဆိုကြပါတယ်ခင်ဗျာ။ပြည်တွင်းမှာစားသုံးမှုများတဲ့ငခုငကြီးငမြင့်ချင်းအပါဝင်ငါးအတော်များရခင်ကတည်းကဈေးနှုန်းတွေအနည်းငယ်မြင့်တက်နေပါဗျ။ပြည်တွင်းစားသုံးတဲ့ငါးဈေးနှုန်းတွေကအကြမ်းအဖျင်းတပိတ်တာကို200ကျပ်ကနေ900ကျပ်အထိရခင်လားတွေကထက်မြင့်တက်နေတာပါ။ပေလငါးဖန်းလုပ်ငန်းတွေအဖမ်းဆီးရော့လာတာ၊ငါးမဖမ်းရရာဒီကာလတတ်မှတ်ချိန်တွေဖြစ်တာနဲ့ငါးအစားဈေးနှုန်းတွေမြင့်တက်တာရဲ့အကြောင်းမလို့ငါးဈေးတွေတက်လာဖြစ်တယ်လို့ငါးလုပ်ငန်းဦးစီးဌာနကအထွေထွေအတွင်းမှုဦးဝင်းချိုင်ကပြောပြပါဗျ။လက်တလုံးမှာဝင်းမှုတွေငါးတွေပဲအားပြုပြီးတော့မှပြည်တွင်းစားသုံးမှုနဲ့ပြပတင်ပို့မှုကိုလုပ်နေရတာဖြစ်ပါတယ်။တဘာဝ AI မြေချောင်းတွေကရတဲ့ရေချိုး9တန်ဇာတာတွေလည်းရရှိမှုနှဲပါနေပြီးတော့ဝင်းမြူတွေလှုပ်ဖို့လိုအပ်ချက်တွေကလည်းရှိနေပါတယ်။အာတော်တော်ရှားပါတယ်။ငခုကတော့တဘာဝမှာတော်တော်ရှားသွားပြီ။သူ့ AI ရာသီချိန်ဖမ်းတဲ့ချိန်တော့မှငခုတို့ဘာလို့ကအရင်လိုမပေါ်တော့ဘူး။တဘာဝ9တွေကတော့တိတိတသာရှားကုန်ပါပြီ။ဈေးတွေလည်းတော်တော်တက်ကုန်ပါပြီ။တော်တော်နော်။သူကအချိန်ပြည့်တိုင်းလည်းမရနိုင်ဘူး။
နောက်ရရရင်လည်းဈေးနှုန်းတွေကတအားယူကြီးနေတာပါဒါတွေကလေဒီဘက်ကကျွန်တော်တို့ကတဘာဝကိုအာကိုပြီးစားရမယ်ငားတွေကတော့ကျွန်တော်တို့ကဟိုဖမ်းလာကိုအာကိုစားရမယ်ငားတွေကတော့မွေးမြူရေးစနစ်ကိုပြောင်းထိုင်မှပုံမှန်နေတိုင်းရမယ်သဘောရှိတယ်ဈေးလည်းတက်တာသွားမယ်အဲ့ဒါလောမှာငားဈေးတွေတက်နေတယ်ဆိုပေမဲ့ပွင့်လင်းရသည်မြချောင်းအင်းအိုင်ငားဖမ်းစည်းခွင့်ပြန်ရလာတဲ့အခါမှာဈေးကျလာလိမ့်မယ်လို့သူကဆက်ပြောပြပါတယ်ကျောင်းမြတ်အင်းရံမုံငွေတွေကပျောက်ဆုံးနေတဲ့ယူရိုတန်80ကျော်အတွက်စုံစမ်းစစ်ဆေးရေးအဖွဲ့ကိုမြန်မာနိုင်ငံကျောင်းမြတ်ရန်သာလုပ်ငန်းရှင်များအတင်းကဖွဲ့စည်းစစ်ဆေးသွားမယ်လို့သိရပါတယ်။အတင်းရံမုံငွေပျောက်ဆုံးနေတဲ့ဆိုတဲ့သတင်းတွေနဲ့အတင်းဝင်တို့ချို့တိုင်ကြားထားတာတွေကြောင့်မလို့စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပြီးတော့စစ်ဆေးရတာဖြစ်တယ်လို့မြန်မာနိုင်ငံကျောင်းမြတ်ရန်သာလုပ်ငန်းရှင်များအတင်းဥက္ကဋ္ဌကပြောပြပါတယ်။စုံစမ်းစစ်ဆေးရေးအဖွဲ့ကိုပြည်ပပညာရှင်တွေငွေကြေးပျောက်ဆုံးနေမှုအပေါ်တိုင်ကြားထားတဲ့အတင်းဝင်တွေနဲ့တိုင်ကြားခံထားရတဲ့အသင်းဝင်တွေပါဝင်ဖွဲ့စည်းသွားမှာဖြစ်ပြီးတော့အဲ့ဒီလိုဖွဲ့စည်းနိုင်မှုကိုဇွန်လ15ရက်နေ့မှာအစည်းအဝေးတရက်ပြုလုပ်သွားမယ်လို့လည်းသိရပါတယ်။အသင်းရမုံငွေကပျောက်ဆုံးခြင်းမရှိဘဲနဲ့ကြောက်မြက်ပြကန်းတိဆောက်ခြင်းနဲ့ကြောက်စင်းဥယျာဉ်တိဆောက်ခြင်းတွေနဲ့အသင်းလိုအပ်ချက်နေရာတွေမှာတုံးဆွဲခဲ့တာဖြစ်ပြီးတော့တိုင်ကြားခဲ့သူတွေကိုရှင်းလင်းစွာပေးပို့ထားတယ်လို့ရုံးမှုကဆက်လက်ပြောပြပါတယ်။တရုတ်ယူနန်ပြည်နယ်အစိုးရကတရားမဝင်ကုန်စည်စင်းမှုကိုပုံမထိန်ချုပ်လာလို့မူဆက်ကနေတစင်တင်ပို့နေတဲ့မြန်မာဆန်တင်ပို့မှုကကာလတူပြီးခဲ့တဲ့နှစ်နဲ့ရှင်လို့ရှိရင်ထောက်ဝက်ကန့်ရောချမှုရှိရလို့မြန်မာနိုင်ငံဆန်စပါးကုန်သည်များအသင်းကပြောပြပါတယ်။မြန်မာနိုင်ငံအဓိကဆန်တင်ပို့မှုဈေးကွက်ကြီးဖြစ်တဲ့တရုတ်ဈေးကွက်ကိုမြန်မာတရုတ်နယ်စပ်ဖြစ်တဲ့မူဆက်ကနေတစင်တင်ပို့နေရတာပါ။ဒါပေမဲ့တရုတ်ယူနန်ပြည်နယ်အစိုးရကတရားမဝင်ကုန်စည်စီးဆင်းမှုကိုပုံမထိန်ချုပ်လာလို့မြန်မာဆန်တင်ပို့မှုကကာလတူပြီးခဲ့တဲ့နှစ်ကတရုတ်ကိုစံတန်ချိန်3000နီးပါးရှိခဲ့ရနေတော့လက်ရှိမှာတော့ထောက်ဝနီးပါးပဲစီးနှင်းမှုရှိတဲ့အကြောင်းမြန်မာနိုင်ငံစံတဘာကုန်သည်များအသင်းဥက္ကဋ္ဌကပြောပြပါတယ်ဒီတရုတ်ပြည်ဘက်ကလည်းနည်းနည်းဒီတရားမဝင်ကုန်သွယ်မှုတွေကိုတားဆီးနေတယ်လို့ကျွန်တော်တို့သိရတယ်သိရတဲ့အတွက်ကြောင့်မလို့ဒီတရုတ်ကုန်သည်တွေကိုဖမ်းတာတွေစီးတာတွေလုပ်တယ်လုပ်တဲ့အတွက်စံတို့ကြားတို့ကိုဒါတရားမဝင်ကုန်တည်တဲ့အခါမှာဟိုဘက်ကတွေ့တဲ့ကုန်သွယ်မှုပြုတဲ့အခါမှာအရင်လောက်လွယ်လွယ်ကူကူတည်လို့မရဘူးအရင်တော့တရုတ်ကားတွေကိုယ်တိုင်ဗမာပြည်တွေကိုဝင်တည်တယ်အခုကဟိုဘက်ကဆက်လီလေးတွေနဲ့ကဲ့ရတယ်ပြီးတော့မှထွေလာကြီးလေးတွေနဲ့ဟိုတင်ပို့နေတာဖြစ်တဲ့အတွက်အယောင်းွယ်ရှိတော့လည်းပဲဒီတင်ပို့တဲ့ပမာဏအတည်ယူတဲ့အရေးအတွက်ကအရန်နေသွားတယ်ဒါအပြင်တရုတ်ယူနန်ဈေးကွက်ကိုမြန်မာနဲ့အပြိုင်ဗီယက်နမ်နိုင်ငံကလည်းနေဆက်ကနေတဆင့်တင်ပို့မှုရှိနေတာဖြစ်ပြီးတော့မြန်မာဆန်ကဈေးနှုန်းအရရှင်ပြိုင်မှုအားကညှော့နှဲနေတယ်လို့လုပ်ငန်းရှင်တွေကဆိုကြပါတယ်တရုတ်ယူနန်ဈေးကွက်ကိုမြန်မာဆန်တင်ပို့မှုကပြီးခဲ့တဲ့နှစ်ဒီမှာတလကိုစံတန်ချိန်3000ကျော်တင်ပို့မှုရှိခဲ့ပေမဲ့လည်းလက်ရှိကာလမှာတော့တလကို3000ခန့်ပဲအယောင်းွယ်ရှိလို့စံတင်ပို့မှုကရောကြမှုရှိနေပါတယ်ခင်ဗျာရန်ကုန်စတော့ရှယ်ယာဈေးကွက်မှာဈေးကစားတဲ့ပုံစံတွေဖြစ်ပေါ်ခဲ့တာကြောင့်မလို့လက်ရှိအချိန်မှာအကျိုးဆက်အနေနဲ့ရောင်းဝယ်ပြုလုပ်တာတွေကိုရှယ်ယာရှင်အများစုကခိတ္တရက်ဆိုင်ထားကြပါတယ်ကြော်စရာကသတင်းပေးပို့ထားတာပါရခိုင်သတင်းပတ်တွင်စတော့ရှယ်ယာရောင်းဝယ်ပြုလုပ်တဲ့လူစုကရောင်းဝယ်ပမာဏများနဲ့ဈေးကွက်ပိတ်ချိန်မှာထုတ်သွင်းပြုလုပ်ခဲ့တာကြောင့်စတော့ရှယ်ယာဈေးနှုန်းတက်ကြတယ်ဖြစ်ပေါ်ခဲ့တာပါအဲ့အတွက်စတော့ရှယ်ယာရောင်းဝယ်ပြုလုပ်သူတို့ရောင်းမအဝယ်မှားတွေဖြစ်ပေါ်ခဲ့ပါတယ်ဒါကြောင့်လက်ရှိချိန်မှာတော့ရှယ်ယာရှင်အများစုကရောင်းဝယ်တွေကိုခိတ္တရက်ဆိုင်ထားတာပါ။ဖွဲ့နေတာကအဲ့လိုမျိုးပိတ်ကန်နေတဲ့အချိန်မှာကပ်ပြီးတော့ဒီဘေးလုံသွားတယ်ပေါ့။နှုတ်သွင်းလုံသွားတဲ့အတွက်တော့ကျန်တဲ့လူအများစုကလည်းနည်းနည်းဒီဟာကိုတိတ်မသိလိုက်တဲ့ဒီအချက်ကိုပေါ့နော်။တိတ်မသိလိုက်တဲ့လူကအစိုးရစိမ့်နဲ့အရောင်းဝယ်ရစ်တက်လာပါတယ်။စိုးရင်စိမ့်နဲ့ရမ်းကြသွားမှကြောက်လို့ထုတ်ရောက်လာရှိတယ်။တက်သွားတော့လည်း9,900ချောင်း6,000တက်မှကျတော့လည်းရမ်းတက်သွားမယ်ထင်ပြီးတော့တချို့ကကြောက်နေကြရရှိပါတယ်။လက်ရှိအချိန်မှာတော့အဲ့ဒီအပိုင်းကိုတိသွားတဲ့လူတချို့ကတစ်ဆင့်တစ်ဆင့်တိပေးလိုက်တဲ့လူဝယ်မရောင်းမတော့နည်းနည်းလေးနေသွားပါတယ်တော်တော်ဈေးကွက်ရဲ့သဘောတရားတော့အတက်အဆင်းရှိမှပဲနေရာစိတ်လုံရှားရဲ့ဘက်ကိုရှိတယ်အဲစိတ်ဝင်စားရဲ့ဘက်ကိုရှိတယ်အဲ့တော့ဒီဘက်ဒီပတ်ထက်မှဆိုရင်ဒီတက်တာစိတ်ဝင်စားမှုနည်းနည်းလေးကျဆင်းသွားတဲ့ဘက်ကိုရှိပါတယ်ဒီဈေးကွက်ကစတော့ရှယ်ယာဈေးကစားမှုနဲ့ပတ်သက်ပြီးနောက်ပိုင်းမှာတော့တာဝန်ရှိသူတွေကစီစစ်အရေးကြီးမှုတွေကိုပြုလုပ်ခဲ့ပါတယ်လက်ရှိချိန်မှာတော့ဈေးကွက်အနေထားရောင်းသူဝယ်သူစိတ်ကြိုက်အနေထားဖြစ်နေပေမဲ့ရောင်းဝယ်ပြုလုပ်သူတွေကဈေးကွက်ကိုဆက်လက်စောင့်ကြည့်နေဆဲဖြစ်ပါတယ်လက်ရှိချိန်မှာရောင်းဝယ်ဈေးကွက်ကအေးနေတာကြောင့်ဈေးနှုန်းတက်ကြပြောင်းလဲကတော့ကြီးကြီးမားမားမရှိပါဘူး။ဂျွန်လ9ရက်နေ့ရန်ကုန်စတော့ရှယ်ယာရောင်းဝယ်ဈေးကွက်ထဲမှာ FM ရှယ်ယာတစုကိုငွေကျပ် 25,500 တီလိုဝါမြန်မာရှယ်ယာတစုကိုတော့ငွေကျပ် 58,000 နဲ့ရောင်းဝယ်ဖြစ်ပေါ်နေပါတယ်။ကျွန်တော်ကတော့ကြော်စရာပါ။ရေနံတောင်းငွေတိုးလောင်ဖြန့်ဖြူးရောင်းချတဲ့လုပ်ငန်းတွေတရားဝင်ဖြစ်လာဖို့အတွက်မြမရေနံဓာတ်ရုပ်ဗေဒလုပ်ငန်းက license 3မျိုးကိုထပ်ထုတ်ပေးသွားမှာဖြစ်ပါတယ်။ဒီလုပ်ငန်းတွေအတွက် license တွေကိုဂျွန်လ9ရက်နေ့ကနေစပြီးတော့တနိုင်ငံလုံးကမြမရေနံဓာတ်ရုပ်ဗေဒလုပ်ငန်းရုံးတွေမှာရှောက်ထားနိုင်ပြီဖြစ်ပါတယ်။ license ရှောက်ထားတဲ့လုပ်ငန်းတွေကို2016ဒီဇင်ဘာလ31ရက်နေ့အထိယာယီ license ထုတ်ပေးမှာဖြစ်ပြီးတော့နှစ်ကုန်ပိုင်းမှာထပ်မံလိုက်လံပြီးတော့မှကွင်းစင်းစစ်ဆေးပြီးတော့2019ဇန်နဝါရီလ1ရက်နေ့ကစပြီးတော့တစ်နှစ်တန်းရှိတဲ့ license တွေထုတ်ပေးသွားမယ်လို့သိရပါတယ်။လက်ရှိမှာ license 3မျိုးတည်းက၅ license အမျိုးအစားနဲ့အကျုံးဝင်တဲ့စိုင်းကန်းတိုက်ခန်းတွေနဲ့ရေနံတောင်းငွေတူလောင်ဖြန့်ဖြူးတဲ့လုပ်ငန်းတွေစရှောက်နေပြီဖြစ်ပါတယ်။
ဒီလုပ်ငန်းတွေကမီးဖို့နဲ့ဆက်ဆက်ပစ္စည်းများအယောင်းဆိုင်အနေနဲ့စီပင်ခွင့်ပြုချက်နဲ့ဆိုင်ဖွင့်လစ်လုပ်ကိုင်နေတဲ့လုပ်ငန်းတွေဖြစ်ပါတယ်ခင်ဗျာကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေကိုတင်သွင်းရမှာသွင်းကုန်လိုင်စင်လျှောက်ထားစရာမလိုပဲနဲ့တင်သွင်းခွင့်ပြုတာဈေးကွက်အတွင်းဈေးနှုန်းအပြောင်းအလဲမရှိနိုင်ဘူးလို့မြန်မာနိုင်ငံကွန်ပျူတာလုပ်ငန်းရှင်အသင်းကသုံးသပ်ပြောကြားခဲ့ပါတယ်ရန်နီကသတင်းပေးပို့ထားတာပါကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေကိုတင်သွင်းရမှာသွင်းကုန်လိုင်စင်လျှောက်ထားရမှာလို့ပဲတင်သွင်းခွင့်ပြုရမယ်လို့သိရပါတယ်။အဲ့လိုတင်သွင်းခွင့်ပြုမယ်ဆိုရင်တော့ဈေးကွက်တွေမှာဈေးနှုန်းတွေကတော့ပြောင်းလဲမှုမရှိနိုင်ပေမယ့်ကုန်တယ်တွေကတော့ပိုပြီးအဆင်ပြေမှုရှိနေတယ်လို့မြန်မာနိုင်ငံကွန်ပျူတာလုပ်ငန်းရှင်များအသင်းကပြောဆိုထားပါတယ်။ဈေးနှုန်းအဖြစ်တော့အများကြီးတော့ရောကြမသွားနိုင်ဘူး။ဒါပေမဲ့ကျွန်တော်တို့ဒီသွင်းကုန်လုပ်ငန်းရှင်တွေအနေနဲ့ကတော့အရန်ကိုအဆင်ပြေပါတယ်။ဘာလို့လဲဆိုတော့အရင်တော့ဆိုရင်ကျွန်တော်တို့ကလိုင်စင်ကိုနေပြီးတော့မှလျှောက်ထားရတယ်။လျှောက်ထားတဲ့အတွက်ကြောင့်ဒီကုန်ကြမ်းဈေးတွေလည်းရှိပါတယ်လိုင်စင်တစ်စောင်ဆိုရင်အစိုးရတရားဝင်သွင်းရတာပေါ့ကျွန်တော်တို့ဒီတခြားခရီးစိတ်တွေရောဆိုရင်လိုင်စင်တစ်စောင်နှစ်သိန်းလောက်ကုန်ကြပါတယ်လက်ရှိချိန်မှာတော့ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းရောင်းဆိုင်တွေအနေနဲ့ဈေးနှုန်းပြောင်းလဲမရှိပဲနေရောင်ရောမြို့ရင်းရောက်မှာပုံမှန်တိုင်းပဲရှိရလို့ဆိုပါတယ်ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေဈေးနှုန်းရောကျဖို့အတွက်ကတော့အခွန်ကိုအဓိကဖြည့်လျှော့ပေးမှသာထိုက်သင့်တဲ့ဈေးနှုန်းကိုရောက်ရှိမှာဖြစ်တယ်လို့ဆိုပါတယ်2013မတိုင်ခင်ကကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းတွေကိုသွင်းကုန်လိုင်စင်လျှောက်ထားကြရမလို့ပဲတင်သွင်းခွင့်ပြုခဲ့ပါတယ်။2013ကနေလက်ရှိချိန်ထိကတော့သွင်းကုန်လိုင်စင်တွေကိုပြန်လည်လျှောက်ထားပြီးတင်သွင်းခဲ့ရတာဖြစ်ပါတယ်။ဒီသွင်းကုန်လိုင်စင်လျှောက်ထားကြရမလို့ပဲတင်သွင်းခွင့်ကိုတော့မကြခင်အချိန်တွေမှာတရားဝင်ထုတ်ပြန်သွားမယ်လို့သိရပါတယ်။ကျွန်မတို့လည်းတွင်နေပါရှင်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ဇွန်လ9ရက်နေ့မှာပြန်လည်ဖွဲ့စည်းလိုက်ပြီးလို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများဆိုင်ရာညွှန်ကြားရေးမှုဦးစီးဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။အစိုးရတာဝန်ရှိသူတွေနဲ့ပြည်မပညာရှင်တွေစုစုပေါင်း12ဦးကိုထည့်သွင်းတာဝန်ပေးအပ်ခဲ့တာပါ။ကော်မရှင်ဥက္ကဋ္ဌအဖြစ်စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်ဝင်းဒုဥက္ကဋ္ဌအဖြစ်စီဝါကူတန်းပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်တွင်ရမှုဖြစ်တော့ယင်းနှီးမြှုပ်နှံမှုကုမ္ပဏီများညွှန်ကြားမှုဦးစီးဌာန DICA ရဲ့ညွှန်ကြားရေးမှူးချုပ်ဦးအောင်နိုင်ဦးတို့ကတာဝန်ယူဆောင်ရွက်ကြမှာပါ။အရင်ဦးသိန်းစိတ်အစိုးရလက်ထက်က MIC အဖွဲ့ဟာယင်းကျေးမှုရှေးဟောင်းအမွေနှစ်နယ်မြေတွေအတွင်းမှာလုံးပိုင်ခွင့်တွေကိုလက်သိထိုးပေးအပ်တာတွေကော်မရှင်အဖွဲ့ဝင်တွေကဥပဒေအကြံပေးကုမ္ပဏီတွေစီရင်စစ်ကုမ္ပဏီတွေတည်ထောင်ပြီးတော့မှနိုင်ငံတော်စီမံကိန်းတွေအလွယ်တကူရရှိအောင်ဆောင်ရွက်ပေးခဲ့တယ်လို့နာမည်ပြသတင်းတွေထွက်ပေါ်ခဲ့ပါတယ်။နာမည်ကျော်အငင်းပွားပြီးတော့မှကန့်ကွက်တာတွေဖြစ်ပေါ်ခဲ့တဲ့ ARD မြစ်ဆုံစီမံကိန်းနဲ့ Lebanon ချင်းနီစီမံကိန်းတွေဟာဦးသိန်းစိန်အစိုးရလက်ထက်မှာ MIC ကလုံးပိုင်ခွင့်ပေးရခဲ့တာပါ။ဒါ့အပြင်ပြီးခဲ့တဲ့အစိုးရလက်ထက်မှာနိုင်ငံသားချင်းနီမြုံနယ်မှုတွေအထိုက်အလျောက်ဝင်ရောက်ခဲ့ပေမဲ့လက်ရှိ NLD အစိုးရလက်ထက်မှာတော့ပုံမအကောင်းတဲ့ယင်းနှုံနိုင်မှုတွေအများပြားဝင်ရောက်လာနိုင်တယ်လို့ကျွမ်းကျင်ပညာရှင်တွေကခန့်မှန်းထားကြပါတယ်ခင်ဗျာ GSP လို့ခေါ်တဲ့ကုန်သွယ်မှုဆိုင်ရာအထူးကင်းလွခွင့်ဟိုအမေရိကန်နိုင်ငံကနေပြီးတော့မြန်မာကို2016ခုနှစ်အတွင်းမှာပဲပေးအပ်ဖို့ပြင်ဆင်နေတဲ့အပြင်မြန်မာလုပ်ငန်းရှင်တွေကလည်းအမေရိကန်ဈေးကွက်ကိုထိုးဖောက်ဖို့ရည်ရွယ်နေပါတယ်ဒါတော့ GSP ဆိုတဲ့အထူးခွင့်ပြန်ရဖို့တယ်တော့ SDA ဆိုတဲ့ Specialty Designated Destinations တော့ကတ်တက်ထားတဲ့ပုံပြားကြည့်ရောပုံရယ်အစတားရယ်စီဝိုင်းအစီအပြေဖို့အားလုံးကိုဒီနေ့အမေရိကန်ကုန်တယ်အသင်းနဲ့မြန်မာနိုင်ငံကုန်တယ်ဆက်မှုတင်းကျုပ်တို့တီတွေ့ဥရောပသမဂ္ဂ EU ကမြန်မာနိုင်ငံကိုလွန်ခဲ့တဲ့3နှစ်လောက်ကတည်းက GSP အခွင့်အရေးပေးအပ်ခဲ့ပေမဲ့အမေရိကန်ကတော့အခုချိန်မှပဲပေးအပ်ဖို့လှုံ့ဆော်လာတာပါဒီအခွင့်အရေးကြောင့်မလို့မြန်မာနိုင်ငံကအသေးစားအလက်စားအဆက်မီလုပ်ငန်းရှင်တွေလုပ်ငန်းကလေးတွေလည်းပို့ပြီးတော့ဖွံ့ဖြိုးလာနိုင်တယ်လို့အမေရိကန်ရဲ့ယင်းနှီးမြှုပ်နှံမှုတွေလည်းဝင်ရောက်လာနိုင်ပါတယ်။ထဲချုံနဲ့တင်ချောတဲ့လိုမျိုးထုတ်ကုန်တွေဟာအမေရိကန်ဈေးကွက်ကိုတိုက်ရိုက်တင်ပို့နိုင်မှာပဲဖြစ်ပါတယ်။စီးပွားရေးပိတ်ဆို့မှုတွေအလုံးစုံဖယ်ရှားပေးထားတာမရှိသေးပေမဲ့မြန်မာနိုင်ငံမှာအမေရိကန်နိုင်ငံကနိုင်ငံခြားယင်းနှီးမြှုပ်နှံမှုဟာ2014-2015 ဘဏ္ဍာနှစ်မှာဒေါ်လာ 1.341 ဘီလီယံရှိပြီးတော့2015-2016ဘဏ္ဍာနှစ်မှာဒေါ်လာ 1.613 ဘီလီယံအထိရောက်ရှိနေပါတယ်။2015ခုနှစ်တခုတည်းမှာနေမယ်မြန်မာနိုင်ငံဘက်ကပို့ကုန်ဟာအမေရိကန်ဒေါ်လာ228တန်းနဲ့သွင်းကုန်ကတော့ဒေါ်လာ144တန်းတန်ဖိုးပမာဏလောက်အမေရိကန်နိုင်ငံနဲ့ကုန်သွယ်ခဲ့တယ်လို့ယင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့တရားဝင်စီးရင်တွေကနေတင်ဆက်သိရပါတယ်ခင်ဗျာဒီတစ်ပတ်အတွင်းမှာဖြစ်ပွားခဲ့တဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါ DBB ကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ကတန်လို့ရပါ